ဆိုတဲ့ဝါရဖြတ်မှုနဲ့ပတ်သက်ပြီးတော့အဲ့လိုလုံနေတာလားပေါ့နော်အဲ့လိုလုံနေတာလားဆိုတဲ့နေရာမှာဒီတတိပေးလာတဲ့လူတွေကတော့အဲ့လိုမဟုတ်ဘူးဆိုတာယုံကြည်တယ်ဒါပေမဲ့အဲ့ဒါကိုစူးစမ်းပန်းစားနဲ့လိုက်ပြီးဝါရဖြတ်နေတယ်ပေါ့နော်အဲဒီသူတွေရဲ့အလူငွေတွေကိုလိန်စားနေတယ်နော်တပ်ပါဒီနဲ့ပေါင်းပြီးတော့ဘုန်းကားတို့ကတစင်ထောင်ပို့လုံနေတယ်ဆိုတဲ့ကိစ္စတွေတွန်တွန်ကျဲကျဲပေါ့တချို့ကလိုင်းပေါ်မှာဝါရဖြန့်တယ်တချို့ကကြမဟုတ်ဘူးဟိုစနစ်တကျကိုသူတို့အုပ်စုတစ်ခုဖွဲ့ပြီးတော့အဲကျွန်တော်ကိုထောက်ကူနေတဲ့ဒီနော်ဗဏ္ဍာငွေမှာအဓိကထောက်ကူပေးနေတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနောက်နိုင်ငံရေးမှာထိုက်တဲ့အားလျော်စွာဩသာရှိတဲ့ပုဂ္ဂိုလ်တွေအဖွဲ့အစည်းတွေစီမှာအထိလိုက်ပြီးတော့နော်အဲ့ဒီတပ်ပါတီနဲ့ဆက်နွယ်တယ်ဆိုတဲ့ကိစ္စတွေပြောနေရတယ်ရှိအဲ့ဒါလေးကိုအလုံးကြောင်းဘောနော်ဒီဘုန်းကြီးရဲ့ like ကနေပဲဖြစ်ဖြစ်အဲ့ဒါလေးဖြည့်ရှင်းပေးပါဆိုလို့ကျွန်တော်အဲ့ဒီဟာလေးရောဖြည့်ရှင်းပေါ့ဗျာဟောနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဟိုဆံမလေးအငိမ့်ငါနေပြီးတော့လှုပ်ပေးတဲ့ကျွန်တော် MRDA အဲ့တော့ DR ဘုန်းကြီးဆိုတဲ့ဒီ project လေးမှာမိကွန်းလေးနှစ်ခုရှိလို့ပေါ့နော်ဟိုဇန်နာရီကတော့ဆူတောင်းမြတ်တာပို့ကြတဲ့ဒီစာလွာလေးတွေပဲရောက်ပါတယ်ဒါပေမဲ့အဲ့ထဲမှာမေကွန်းလေးနှစ်ခုပါလာလို့တိတ်တော့ဟိုကြီးကြီးမားမားတော့မဟုတ်ပါဘူးဘာပဲဖြစ်ဖြစ်အဲကျွန်တော်အနေနဲ့ဒါလဲဟိုဆက်ပြီးတော့ကြေပေးရမှာအဲ့ဒါလေးတွေပါအခုနံပြောတဲ့တပ်ပါတီကိစ္စတွေပေါ့နော်ဟုတ်အေးမေကွန်းထဲမှာကတော့မနေ့ကတရားပုံကားဆိုတဲ့ဒီ project လေးကနေပြီးတော့မေကွန်းလေးနှစ်ခုကโอ้จีจีมามาတော့မဟုတ်ပါမနစ်က2026လပိုင်းကနေလုပ်တဲ့ဒေါ်လာ4သိန်း project ပေါ့เนาะ MRDA ရဲ့ project အတိုင်းမှာပါဝင်ခဲ့ပါတယ်တဲ့အဲ့ဒီမှာကျွန်တော်တို့ရဲ့ဟို evolution ပေါ့ထောက်ဖို့ရဲပေါ့တယောက်ကနေမေးတာ MRDA ရဲ့ project အတိုင်းမှာပါဝင်ခဲ့ပါတယ်ပေါ့เนาะ MRDA ကတော့ဟို project တွေရဲ့လို့တော့တိတိကျကျတော့လုပ်တာမျိုးမရှိပါဘူးဒါပေမဲ့ဒေါ်လာ4သိန်းမှာတော့ငါတော့ကြည်ကြည်ပြင်းပြန်လုပ်လိုက်တယ်ကျချင်းပြောရင်ကျွန်တော်အနေနဲ့အဲ့လိုအလုံးအင်းနဲ့အလူခံပူးတာဆိုလို့လေဒီဒေါ်လာ၄သိန်း project ပဲရှိပါတယ်တချို့တွေကတော့ထင်နေမှာ MRDA ကအလူငွေတွေအများကြီးရတယ်နဲ့မရဘူးမဟုတ်ပါဘူးရပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဒေါ်လာ၄သိန်း project ဆိုတာကျွန်တော်တို့ MRDA မှာအဖွဲ့ကြီးနဲ့စာလို့ရှိရင်ပေါ့အများဆုံးအလူခံပူးတာဒီဒေါ်လာ၄သိန်းတစ်ခုပဲရှိပါမြို့နယ်10မြို့နယ်အခုဆိုရင်15မြို့နယ်လောက်မှာတည်ရင်တခွဲတွေပေါ့နော်ငါမယ်အမျိုးမျိုးနဲ့ဖြတ်ချက်လှောက်ရှားနေတဲ့ MRDA မှာအများဆုံးအလူခံပူတာကဒေါ်လာ၄သိန်းဒီတစ်ခါပဲရှိပါတယ်အဲ့ဒါလည်းမနှစ်ကဒီ6လပိုင်းမှာပါအားလုံးကျွန်တော်တို့မိဘပြည်သူတွေဒေါ်လာရဲ့ညီအကိုမောင်နှမတွေမှတ်မိကြမှာအဲ့ဒီမှာဒေါ်လာ၄သိန်း project ကနေပြီးတော့ရလာတဲ့ဒီအလူငွေတွေနဲ့ပေါ့နော် MRDA ကနေပြီးတော့ဒီ special post တွေဖွဲ့မယ်ဆိုပြီးတော့ထင်ထားတာပေါ့မတွေ့မိလို့ပါတဲ့အဲ့ဒါလေးနည်းနည်းလေးနားလေအောင်ဖြစ်ပေးစေခြင်းနဲ့သဘောမေးထားတာပါမိကွန်းတစ်ခုကနောက်တစ်ခုကတော့เนาะကျွန်တော်တို့ဒီမှာဒေတာရုံးအဖွဲ့တွေစီစီလုံးလုံးရှိကြရလားဆိုတော့မိကွန်းလေးပါပဲเนาะဒါကတော့ဟိုကျွန်တော်တို့ဒီ project ကနေပြီးတော့ဆံမလေးအငိမ့်ရဲ့ကျွန်တော် MRDA ကိုကူညီပေးတဲ့ project ကနေပြီးတော့လာတဲ့မိကွန်းလေးနှစ်ခုပေါ့အဲ့ဒီမှာ number 1မိကွန်းဖြစ်တဲ့ဒေါ်လာ၄သိန်း project အကြောင်းလေးကိုပြောရမယ်ဆိုရင်အလုံးသိတဲ့အတိုင်းပဲဒေါ်လာ၄သိန်း project ကမနစ်က6လပိုင်းမှာကျွန်တော်တို့ဟိုအလူခံခဲ့တာပါ6လပိုင်းမှာအလူခံပြီးတော့ရရှိတဲ့ငွေကိုလည်းကျွန်တော်တို့ဒီအုံမလင်းလင်းပြောရင်ကျွန်တော်တို့ဘာသာအလူခံတာကကျွန်တော်တို့အကောင့်အနေနဲ့ထားပြီးတော့ကျွန်တော်တို့ဘာသာဟောပစ္စည်းဟိုဝယ်လို့ရတယ်စီမံခန့်ခွဲလို့ရတယ်ဒါပေမဲ့ဟောအလူရှင်တွေအဲ့ဒီတုန်းကဘာဝင်ကူညီပေးကြတဲ့လူတွေအားလုံးလည်းသိပါတယ်ငွေကိုဝိုင်းပြီးတော့အလူခံပေးကြတဲ့ဒီနိုင်ငံသားကကျွန်တော်တို့ fundraiser group တွေစီမှာပဲကျွန်တော်တို့အဲ့ဒီဒေါ်လာ၄သိန်းငွေကိုထားပါတယ်ထားပြီးတော့မှအဲ့ထားတယ်ဆိုတာအချိန်ကန့်သက်တော့ရှိတာပေါ့ခဏပိုင်းပေါ့နော်ထားပြီးတော့ဘယ်ကိုလွှဲလဲဆိုတော့ကျွန်တော်တို့ MRDA ကြီးမှာဗဏ္ဍာရေးအဖွဲ့စီတို့ CEO တောင်မှကျွန်တော်တို့လွှဲမယူပါဘူး MODC ကိုလွှဲပြီးတော့ MOD ကနေပြီးတော့အဲ့ဒီငွေကိုထိန်းထားပေးပြီးတော့ကျွန်တော်တို့ဒီပစ္စည်းဘုံငွေခြေတဲ့စီမှာကျွန်တော်တို့ရဲ့ဒီပစ္စည်းဝယ်ယူတဲ့စီမှာ MOD ကနေပြီးတဆင့်ငွေခြေဖို့ MODC မှာပဲကျွန်တော်တို့ဒီအကောင့်လက်ခံပြီးတော့ထိန်းသိမ်းထားတာမျိုးလုပ်ပါဒါပေမဲ့ကျွန်တော်တို့မျှော်လင့်ထားတာအဲ့ဒီဒေါ်လာ၄သိန်း project ကရလာတဲ့အလက်နက်တွေကိုရဲဘော်တွေကိုတက်ဆင်ပေးဖို့ပေါ့အဲ့ဒီတော့ကခမန်းတာကပစ္စည်းဝယ်ပြီးတော့ဒီတလား၂လလောက်နေရောက်ပေါ့ရောက်ပြီးတော့အရန်နဲ့ပြင်ဆင်ထားတဲ့ဒီရဲဘော်တွေနဲ့ဒါကိုလက်နက်တက်ဆင်ပြီးတော့ကျွန်တော်တို့ data run ကစစ်ကြောင်းတွေကိုလိုက်ပြီးတော့ခုခံမယ်ဆိုတာမျိုးဟောကျွန်တော်တို့လုပ်ထားခဲ့တာပဲဒါပေမဲ့
ဒါပေမဲ့အဲ့ဒီလိုဖြစ်မလာခဲ့ဘူးပေါ့နော်ဒေါ်လာ၄သိန်း project ကနော်အလူငွေမရတာလားဆိုတော့အလူငွေကတော့ကျွန်တော်တို့ရတယ်အဲ့ဒီရတဲ့အလူငွေကိုလည်းကျွန်တော်တို့ဟိုအလွဲသုံးစားလောက်တာလည်းမရှိဘူးနော်ဒါကိုကျွန်တော်တို့ရဲ့အစိုးရကိုယ်တိုင်လည်းသိတယ်ဒါကိုဝင်ပြီးတော့ဝိုင်းကူကောက်ပေးကြတဲ့ဒီဖန်ရှာပေးတဲ့ညီကိုမောင်နှမတွေအဖွဲ့အစည်းတွေလည်းသိတယ်သူတို့စီမှာထားတယ်ငွေလွှဲရတော့မယ့်အချိန်ကျတော့ MOD ပေါ့ကျွန်တော်တို့ရဲ့အစိုးရကာကွယ်ရေးဝန်ကြီးဌာနကဟိုတချို့သောဒီထောက်ဖို့အဖွဲ့အစည်းတွေကနေတဆင့်ဒါငွေတွေကိုအကောင့်ထဲမှာစုပြီးလက်ခံပြီးတော့လုပ်တယ်အဲ့တော့ပြောခဲ့သလိုပေါ့လက်နက်ကလည်းဒလား2လားလောက်နေကျွန်တော်တို့လက်ထဲရောက်မယ်လို့ကျွန်တော်တို့ထင်ပြီးတော့ဒီရဲဘော်တွေတင်နန်းပေးပြီးတော့ကျွန်တော်တို့စောင့်နေအဲ့လိုနဲ့အဆင်မပြေချင်တော့လက်နက်ကတလားလည်းမရ2လားလည်းမရနဲ့အဲ့ဒီတစ်နှစ်လုံး2020တစ်နှစ်လုံးကျွန်တော်တို့မရခဲ့အဲ့လိုနဲ့ကျွန်တော်တို့ရဲဘော်တွေကိုနော်တခြားတာဝန်နေနဲ့တခြားဒေသတွေကိုအဲ့မှာတင်နန်းပေးထားတဲ့အဖွဲ့တွေကိုခွဲပြီးတော့လွတ်လိုက်ရအဲ့လိုလွတ်ပြီးတော့ဒီလက်နက်တွေယူဖို့ကြိုးစားရင်းနဲ့2023ထဲကြမှာကျွန်တော်တို့ဒီဒေါ်လာ၄သိန်း project ကနေဝယ်တဲ့လက်နက်က2023ထဲကြမှာကျွန်တော်တလပိုင်းကုန်ကန်နီးလေးမှာရောက်လာအဲ့လိုရောက်လာလာချင်းပဲအားလုံးလဲကြားလိုက်မှာပါကျွန်တော်တို့မြို့နယ်သွင်းမှာတပတ်ကျော်ကျော်လောက်ဒါစစ်ကောင်စီရဲ့စစ်ကြောင်းထိုးလာတယ်နော်အဲ့ဒီမှာထိုးလာတဲ့အချိန်မှာအဲ့ဒီလက်နက်ကလည်းကျွန်တော်တို့ဒီဘက်မှာရောက်ပြီးနေစားကာလပေါ့နော်အခုနောက်ကဒီလက်နက်အတွက်ကျွန်တော်တို့ခံမှန်းပြီးတော့တနံပေးထားတဲ့ဒီအင်အားတရာကျော်ကလည်းနေရာတွေကိုအသေးသေးခွဲပြီးတော့တာဝန်ပေးလိုက်ပြီးဟိုလက်လုံလက်နက်တွေပါနေနေပဲပေါ့နော်အဲ့လိုနဲ့ဒီပစ္စည်းကရောက်လာတဲ့အချိန်စစ်ကြောင်းကလည်းထိုးလာတော့ကျွန်တော်တို့ကျန်တဲ့ရဲဘော်တွေနဲ့အရေးပေါ်တက်ဆင်ပြီးတော့ဒီလက်နက်တရာနဲ့အဲ့ဒီ9ရက်6ရက်လောက်ပေါ့ကျွန်တော်တို့မြို့နယ်သွင်းမှာစစ်ကြောင်းထိုးလာတဲ့စစ်ကြောင်းကိုလိုက်လံပြီးတော့တားဆီးတယ်အဲအလုံးမှတ်မိမှာပါကျွန်တော်တို့ဒီဟာတွေပေါ့နော်ဒီထုံးလာတဲ့စစ်ကြောင်းကပြည်သူလူထုရဲ့ဒီအဲ့တုန်းကဒီပစ္စည်းတွေပေါ့လူရာရတာမျိုးမီးရှို့တာမျိုးကိုမဖြစ်အောင်ကျွန်တော်တို့အဲ့ဒီ9ရက်တပတ်ကျော်10ရက်ထုံးလာတဲ့စစ်ကြောင်းကိုအဲ့ဒီဒေါ်လာ၄သိန်း project ကရတဲ့လက်နက်တွေနဲ့ကျွန်တော်တို့လိုက်ပြီးတော့ကာကွယ်ခဲ့ကြပါအဲ့ဒီကာကွယ်တဲ့ပွဲမှာတိုက်ပွဲလဲအဲ့ဒီရက်တဲ့တော့မှအပြင်းထန်ဖြစ်ခဲ့ပါမှတ်မိကြအောင်ပါကျွန်တော်တို့အဲ့ဒီမှာရဲဘော်တွေအပြန်လန်တိုက်ပွဲတွေဖြစ်ကြတယ်ပြင်းထန်ကြတယ်ကျွန်တော်တို့ရဲဘော်6ယောက်အဲ့ဒီ2023ရဲ့ဒီတလပိုင်းကုန်နှစ်လပိုင်းစမ်းနေလောက်မှာအဲ့ဒီ9ရက်သားအတပတ်ကျော်10ရက်လောက်ထိုးလာတဲ့စစ်ကြောင်းကိုအဲ့ဒီလက်နက်တွေကင်ပြီးတော့လိုက်ပြီးတိုက်ခိုက်ရင်းနဲ့နော်ရဲဘော်6ယောက်တောင်မှအဲ့ဒီတော့စတေးလိုက်ရပါတယ်ပြည်သူလူထုတွေရဲ့ကြေးရွာတွေကိုတော့မီးမရှို့ခံရအောင်မီးရှို့မခံရအောင်နောက်ပစ္စည်းအလူမခံရအောင်တားလိုက်နိုင်ခဲ့ပါအခုလဲကျွန်တော်တို့ဒီရဲဘော်တွေကနေရာအစုံမှာသွားလာပြီးတော့နော်ဒေသခံတွေကျွန်တော်တို့ဒီဘက်ဒေသခံတွေသိပါဟိုလူတိုင်းတော့သိကြမှာလဲသိလိမ့်မယ်ပေါ့ဗျာဒီအဖွဲ့တွေနဲ့တွဲပြီးလုပ်နေတဲ့လူတွေသိပါတယ်ဒီဒေါ်လာ၄သိန်း project ကနေလက်နက်ကင်ထားတဲ့အဖွဲ့တွေကအခုနောက်ပိုင်းမှာလဲစစ်ကြောင်းကိုထက်ခွဲပြီးတော့ဒီမန်လေးတိုင်းဘက်တွေထိနော်အဖွဲ့တွေနဲ့ပေါင်းပြီးလှုပ်ရှားတာရှိတယ်မကွေးတိုင်းထဲမှာထိလှုပ်ရှားတာရှိတယ်နောက်ပိုင်းကျွန်တော်တို့ဟိုအနောက်ဘက်ချင်းပြည်နယ်ဘက်တွေထိတော့ဒီသွားပြီးတော့တိုက်ပေးနေတာလည်းရှိပါတယ်ဒီအဖွဲ့တွေကနော်အဲ့ဒီတဲကနေလက်နက်တွေကနေပြီးတော့လိုအပ်ရင်ဖြန့်ခွဲပြီးတော့ဒါတခြားအဖွဲ့ငယ်လေးတွေကိုလည်းလူဟင်အားလက်နက်အင်အားအ ਨੇ ငယ်စီဖြန့်ခွဲပြီးတော့ပေါင်းပြီးတော့ကူညီပေးတာတွေလည်းလုပ်ပေးနေပါအဲ့ဒီထက်ပိုတဲ့အစီအစဉ်တွေလည်းပြင်ဆင်နေပါတယ်ဒါမနေ့ကဆိုရင်လည်းကျွန်တော်တို့မန္တလေးတိုင်းဘက်မှာပေါ့မန္တလေးတိုင်းကအဖွဲ့တွေနဲ့ပေါင်းပြီးတော့ဒါစီအာမရှင်ဟိုအကောင့်ထဲပေါ်နေရတယ်ရှိတယ်မနေ့ကအောင်မြင်မှုရတယ်ဆိုတာတွေလည်းဒါအကြောင်းကြားလာပါဒါတွေကတော့နောက်ကြရင်တော့အားလုံးစုပေါင်းပြီးတော့ကျွန်တော်တို့ပြည်သူတွေသိလာရမှာပါပဲအဲ့ဒါကတော့ဒီအဘုန်ကားဆိုတဲ့ဒီ project မှာကျွန်တော်တို့ရဲ့ဟိုအလူရှင်တယောက်ကမေးထားတဲ့မေးခွန်းလေးကိုကျွန်တော်ဖြေပြတာနော်ကျွန်တော်တို့ဒီဒေါ်လာ၄သိန်း project ကနေဟိုအဲ့လိုတွေမလုပ်ထားတယ်ဆိုတာလေးကိုသိစေချင်လို့ပါဟိုနောက်တော့နံပါတ်1မေကွန်လေးကအဖွဲဒေတာတော့ကအဖွဲတွေစီစီလုံးလုံးရှိကြလားဆိုတော့မေကွန်လေးပါဒေတာတော့ကအဖွဲတွေကတော့စီလုံးနိုင်တဲ့လောက်တော့စီလုံးကြပါစီလုံးနေဆိုတဲ့နေရာမှာတော့အမျိုးမျိုးရှိတာပေါ့ကျွန်တော်ဟိုတခါပြောခဲ့ဘူးတဲ့စီလုံးညီညွတ်ချင်းဆိုတဲ့ဇကားကကျွန်တော်တို့ဟိုမြမဒီဩဝါရနယ်ပယ်မှာဇကလုံးအဖြစ်နေတာရှိပြီးတော့အဲ့ဒီစီလုံးညီညွတ်မှုကိုကျွန်တော်တို့ကဘာမှာဖျားတွေတောင်မှအပြည့်အဝမဖန်တီးနိုင်တဲ့ဇကလုံးမှာရှင်းရှင်းပြောရင်ဘယ်ဖရားမှနော်ကျွန်တော်တို့လိုမပြောနဲ့ဘယ်ဖရားမှအဲ့ဒီစီလုံးညီညွတ်မှုကိုအပြည့်အဝ
အဖန်သီးနိုင်ကြအနောက်အဆက်တွေအကွဲပြဲတွေနဲ့ကျွန်တော်တို့လောကသဘာဝအရတော့ရှိတယ်အခုလည်းအဲ့လိုပါပဲကျွန်တော်တို့ဒေတာတော့မှအဖွဲတွေကဟိုလုံးဝကြီးအားလုံးတသားတည်းကြနေတယ်တော့မဟုတ်ပါတော့အဖွဲတွေစီစီလုံးလုံးရှိတတ်တာရှိကြပါတယ်သူ့အစုလေးနဲ့သူ့အပိုင်းလေးနဲ့သူအားလုံးဟိုမဟုတ်တော့မှညီညီညွတ်ညွတ်တော့ရှိကြပါအဲစူစည်းတဲ့နေရာဆိုတဲ့နေရာမှာတော့ပုံစံအမျိုးမျိုးနဲ့ရှိတာပေါ့ကျွန်တော်တို့ကဒီစူစည်းညင်ညွတ်ခြင်းကိုတစ်ခါပြန်ကြည့်ရမယ်ဆိုရင်အဖွဲတွေအများကြီးရှိတာကတဖွဲတည်းပေါင်းသွားတာကိုမှစူစည်းညင်ညွတ်မှုရှိတယ်လို့ပြောနိုင်တာမဟုတ်ဘဲနဲ့အဖွဲတွေကွဲနေရင်လည်းအားလုံးဟိုဥတီချက်တစ်ခုတည်းကိုဘယ်လိုပြောမလဲဥတီပြီးတော့တဘောဓာညီသူညီမျှနဲ့လက်တွဲလှုပ်ဆောင်နိုင်ကြခြင်းကလည်းဒါညင်ညွတ်တယ်လို့ပြောလို့ရပါအဲ့တော့ဟိုထိုက်တဲ့အားလို့ဆိုတာအဖွဲတွေစီစီလုံးလုံးတော့ရှိကြပါတယ်တိတက်ပိုပြီးစီးလုံးနိုင်မို့လဲအခုစူးစမ်းနေပါတယ်ဒါမကြခင်ကအလုံးသိကြမှာပါစကိုင်းဖိုရန်တို့ဒီမှာမကွေးတို့နော်အဒီဒီရန်ကုန်တို့တနင်္လာရီတို့ဘက်မှာအဲ့ဒီအဖွဲတွေစီးလုံးမှုအတော့ဖဲကျွန်တော်တို့မြေပြင်မှာနိုင်ငံရေးနော်စီးရေးနိုင်ငံရေးမှာဥဆောင်နေတဲ့အဖွဲတွေကအဲ့ဒီစီးလုံးညီညွတ်ရေးအတော့ကိုပို့ပြီးတော့အခြေအနေတွေမြင့်တင်နိုင်မို့ရအတော့ပြင်ဆင်နေကြပါတယ်နောက်ဆိုရင်တော့တိတက်ပိုမှုကောင်းမွန်တဲ့စီးလုံးညီညွတ်မှုတွေနဲ့အလုံးလုံးနိုင်ကြတော့မှာဟုတ်ကဲ့ဒါကတော့မေကွန်းနှစ်အတွက်ကျွန်တော်ဖြည့်ပေးတာပါကျွန်တော်ရဲ့ထောက်ဖို့ဟိုညီအကုန်မောင်နှမတွေပေါ့နော်ဒီမေကွန်းနှစ်ခုကိုမေးထားတဲ့အဲကျွန်တော်ရဲ့ဒီဘယ်လိုရှင်နေလဲအာကျင်းနိုင်လိမ့်မယ်လို့ထင်ပါတယ်နောက်တစ်ခုကတော့ခုနပြောတဲ့ကျွန်တော်တို့ဟိုဝါရဖြန့်ပြီးတော့ပုံဖြတ်နေတဲ့ကိစ္စပေါ့အုတ်စုဖွဲ့ပြီးတော့ကိုတို့ဒါလှုပ်ဆောင်နေတဲ့ကိစ္စပေါ့နော်အညာမှာတော်လန်ရေးလက်နက်ကင်တော်လန်ရေးကိုကနဦးစခဲ့တဲ့ကနဦးဆုံးစခဲ့တဲ့အစုအဖွဲ့တွေထဲမှာနော်ကျွန်တော်တို့ကနဦးဆုံးစခဲ့တဲ့အစုအဖွဲ့တွေတဲ့ကတဲ့ကကျွန်တော်တို့ကပါဝင်ပြီးတော့စူးစမ်းပေးခဲ့ကြတာပါဝင်ပြီးစူးစမ်းပေးတယ်ဆိုတဲ့နေရာမှာပါဝင်ရုံနဲ့မကဘူးအညာဒေတာရဲ့တော်လန်ရေးကိုဟုံးဟုံးထအောင်ကျွန်တော်တို့ကိုကြီးသွေးပြောတာမဟုတ်ပါဘူးဟုံးဟုံးထအောင်စူးစမ်းခဲ့တဲ့အဲထဲမှာကျွန်တော်အများကြီးလဲကျွန်တော်ပြည်သူအတွက်ကျွန်တော်စွမ်းနိုင်တယ်များစူးစမ်းခဲ့ပါနော်အဲ့ဒီလိုနဲ့ရှင်းရှင်းပြောရရင်ပေါ့နော်ကျွန်တော်တို့မှနော်ဒီစစ်ကောင်စီနော်နတ်စစ်အုပ်စုရဲ့အာဏာသိမ်းအာဏာလုအစိုးရကိုဖြုတ်ချပြီးတာနဲ့တပြိုင်နက်ကျွန်တော်တို့ပြည်သူအစိုးရတည်းရဲ့အစားထိုးနိုင်မို့တော့မဟုတ်တော်လန်ရေးမှာနော်ပြည်သူတွေဘက်ကနေမမမမရက်ပေမဲ့အစိုးရတည်းရဲ့ရှိလာဖို့အာကျွန်တော်တို့မျော်လင့်မျော်လင့်ခဲ့ကြတယ်ကျွန်တော်တို့မျော်လင့်တယ်လို့ပေါ့နော်ဒီအနာသိမ့်ပြီးတဲ့နောက်မှာပေါ့ကျွန်တော်တို့ရနိုင်ငံရေးကောင်းဆောင်တချို့နော်ဖမ်းဆီးခံလိုက်ရတယ်နော်ကောင်းဆောင်ကြီးတချို့ဖမ်းဆီးခံလိုက်ရတယ်ကောင်းဆောင်ငယ်တချို့နော်ဒီအဖွဲ့ပြက်ပြီးတော့နည်းနည်းစောက်တရားမဲ့သွားတဲ့အနေအထားမျိုးတွေဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဟောဒါကိုနိုင်ငံရေးသဘောတရားအရာအရှုံးမပေးဘဲနဲ့နော်ကျွန်တော်တို့ပြည်သူတွေကိုဒုကိုချွန်စူးစမ်းခဲ့ကြရင်းနဲ့ဒီဒေါ်လာရေးကိုရင်ဆိုင်ခဲ့ပေမဲ့အထိုက်တင့်အားလျော်စွာအောင်မြင်မှုရလာတဲ့အခါကျတော့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုလက်ကမ်းကြိုဆိုပြီးတော့ကျွန်တော်တို့ကိုဥဆောင်ဖို့နော်အစိုးရတရားအနေနဲ့ဥဆောင်ဖို့ကျွန်တော်တို့မျှော်လင့်ခဲ့ပြီးသားပဲအမျှော်လင့်ခဲ့တာနဲ့အမြ NUG ပါလာတဲ့အခါမှာလည်းကျွန်တော်တို့ဒါကောင်းကောင်းမွန်မွန်တွေ့ဆုံဆွေးနွေးတာတွေဝန်ရံတာတွေအတိမတ်ပြုတ်ပေးတာတွေကျွန်တော်တို့အစွမ်းကုန်လုပ်နိုင်နေမြလားဒါလုပ်ပေးခဲ့ပါအလုံးလည်းသိပါလေ။အဲ့တို့ရဲ့ဒီဥဆောင်ကွေအဖွဲ့ကြီးတွေဖွဲ့လာခဲ့ကြ။နော် NUG ရဲ့ဥဆောင်မှုအောက်ကနေအဲ့လိုဖွဲ့လာတဲ့အချိန်မှာတော့အကြောင်းအကျောင်းကြောင့်ဟိုဘယ်လိုပြောမလဲ။ကျွန်တော်တို့တွေအဲ့ဒီမှာပါဝင်ခွင့်မရခဲ့ဘူးပေါ့။နော်ကျွန်တော်တို့တွေကဒီလိုမျိုးဖွဲ့တဲ့အနေအထားတွေမှာပါဝင်ခြင်းလို့ဒီဒေါ်လာရေးကိုလုပ်နေတာလည်းမဟုတ်ဘူး။ဒါကိုလည်းကျွန်တော်တို့အပြည့်အဝမျှော်လင့်လည်းမထားဘူးပေါ့ကျွန်တော်တို့မှာဥဆောင်အစိုးရတည်းရဲ့ရှိလာပြီးတော့နောက်ဥဆောင်အဖွဲ့အစည်းတွေနဲ့ဒီဒေါ်လာရေးကိုအေးအေးဆေးဆေးလေးကောင်းကောင်းမွန်မွန်လေးမောင်းနှင်သွားနိုင်တယ်ဆိုရင်ကျွန်တော်တို့ဒီအရှင်ပြေတယ်ပေါ့နော်အဲ့လိုမျိုးလေးမျှော်လင့်ထားတာရှိအဲ့ဒီမှာဘယ်လိုပဲဖြစ်ဖြစ်ဒီကျွန်တော်တို့အစိုးရကိုကျွန်တော်တို့အတိအမှတ်ပြုပြီးသားပဲနောက်ပိုင်းမှာဒီမြို့နယ်သွင်းမှာဒီဥဆောင်မှုအလွဲတွေနဲ့ပေါ့နော်စီမံခန့်ခွဲမှုအလွဲတွေနဲ့အပြဿနာတွေများလာတဲ့အခါမှာကျွန်တော်တို့ကွဲလွဲမှုလေးတွေရှိလာတယ်ရှိလာတဲ့အပေါ်မှာကျွန်တော်တို့ကိုနော်ဘယ်လိုပြောမလဲဒီနိုင်ငံရေးကနေအပြစ်သက်ဖယ်ထုတ်ခြင်းလို့လားတော့မသိ
ကျွန်တော်တို့ကနေရာလည်းမမျောလင့်ဘူးဒီဒေါ်လိုင်းရင်မှာကျွန်တော်တို့ကောင်းကောင်းမွန်မွန်အလုပ်လုပ်ခွင့်ရရင်ပြီးတာပဲကောင်းကောင်းမွန်မွန်ပါဝင်ခွင့်